ကျေးဇူးတော်ရှင်ဧကမဟာပန္နိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးပေါ်တွင်4 ရက် 12 လ 62 ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒိဋ္ဌိဝိပ္ပန္နတပြုတ်ရေးတရားတော်ဟောရခြင်းကြောင့်ရခြင်းတော်မြတ်ကြီးကဝိပ္ပန္နတသင်ခြင်းနည်းလောလောကရောက်ဝိပ္ပန္နတသင်ခြင်းနည်းလို့သုဒ္ဓိကိုရောက်ဝိပ္ပန္နတသင်ခြင်းလုံးမှနေတယ်ဆိုတော့ဝိပ္ပန္နတဒီသုဒ္ဓိမကိုဝိလာရှင်သို့တယ်လို့ရှင်းတဲ့အခါဒိဋ္ဌိမကိုဝိလာရှင်သို့တယ်လို့ရှင်းတဲ့အခါဒါလိုလည်းသို့သုဒ္ဓိမကိုဝိလာလို့ဆိုတော့သုဒ္ဓိသို့လို့ဘောတတ္တကမတူတဲ့ပုဂ္ဂိုလ်တွေလည်းသို့မှသုဒ္ဓိရောက်နေတာနိဗ္ဗာန်ရောက်သလားဆိုတော့နိဗ္ဗာန်ကတော့ဒီအမြဲတမ်းတယ်ဒါဖြင့်ဝိပ္ပန္နကအကြောင်းဒုတိယရောက်နေတယ်ဝိပ္ပန္နကဒုတိယရောက်နေတယ်ဝိပ္ပန္နကဒုတိယမကန့်တော့ပါဘူးနိဗ္ဗာန်ကြလာတော့ကန့်တယ်ရှင်းရဒါဖြင့်ဒီရေးဟာရေးကြည့်တဲ့နေရာကန့်တော့တယ်လို့မှတ်ရေးကြည့်တဲ့နေရာကန့်ပြီးတယ်လို့မှတ်အဲဒီလိုပဲကျင်တာကသစ္စာသိတဲ့ပုဂ္ဂိုလ်ကဒုတိယမကြိုက်ဘူးဒုတိယမကြိုက်ဘူးသစ္စာသိတဲ့ပုဂ္ဂိုလ်မှန်ကဒုတိယမကြိုက်ဘူးဒုတိယမကြိုက်ဘူးဒုတိယဒုက္ခသစ္စာဒုတိယဒုက္ခသစ္စာဂရိပါနေတဲ့သူကသစ္စာစိုက်ပြီးလို့ပြောတယ်သစ္စာဂရိဆိုတာလာရပိုင်ပါသိနေသစ္စာစိုက်နေတော့လာရပိုင်ဒုက္ခကျမ်းလာရပိုင်ဝရမရတောင်းနေကြတယ်လာရကလေးကြီးများကောင်းတယ်သစ္စာမသိတဲ့ပြောလာရကလေးကြီးများကောင်းရလားလို့ပြောတော့ဒါပြောဂရိဆိုတာဒီကားလို့ဆိုရင်လာရတယ်ဆိုတာကြွားတယ်အဲဒီလမ်းဆုံးတဲ့ပုဂ္ဂိုလ်ဘယ်လိုဆုံးတဲ့ဒီလမ်းဆုံးတဲ့ပုဂ္ဂိုလ်အလုပ်ဆိုတော့သံဃာခရီးတွေတော့ပြန်ကြရှင်းကြဒါပြန်ကြသံဃာခရီးတွေဆိုလို့ရှိရင်သတိပ္ပံမရဏရှိသတိပ္ပံမရဏရှိပြီးကြလားနေလို့ရှိရင်ဒီမဆုံးတဲ့ပုဂ္ဂိုလ်အလုပ်ကမှတ်တယ်အဲကြောင့်ဘုရားကသတိနာဝိတ္တတဝိတ္တမုတ္တသတ္တသန္တပတိနာပရိယာဟောနာဝိတိဒီမှာရပါလိမ့်ဒါဒီမှာသိဆုံးပြီးတဲ့ပုဂ္ဂိုလ်ဘယ်လိုလဲမြင်ရှိတဲ့ပုဂ္ဂိုလ်ဒီတက္ကတာတော့ဆက်ကျင်းဘုဒ္ဓမုဒ္ဒတာသတ္တအလုံးစုံကိုပြောရအောင်လို့ဒီလိုပါသတ္တသန္တပရိနာတာသူ့မှန်ပွက်ထားတယ်ကိုယ်သိပြပါတယ်ဒါတော့ငါတို့သိတယ်ပရိယာဟောနာဝိတိဒီဗန္ဒုက္ခသင်္နေရဟန္တာပေါ့ရှင်းဒါဖြင့်လာရဂရိရင်းများမှာကောင်းရလားလို့ဆိုတဲ့ပုဂ္ဂိုလ်သစ္စာမသိတဲ့ပုဂ္ဂိုလ်လာရဂရိမှာကောင်းပါရဲ့လားလို့ဆိုတော့ငါတို့နှုတ်တော့နှုတ်တက်တာဘာလို့လဲနှုတ်တက်နေတာလဲသစ္စာမသိတဲ့လာရဂရိကောင်းတယ်ဒါကလည်းကအနေကောင်းတယ်ဒါကြောင့်အသေးကောင်းတယ်ငါတို့ရှင်းမလားအဲဒီရှင်းမှုတွေကဘုရားဆက်တယ်လို့ပဲတဲ့ရှင်းမှုတွေကမြတ်တရားပြောပြီးသစ္စာမသိတဲ့ပုဂ္ဂိုလ်တွေကခေါင်းဆောင်ပြီးထားတော့ဝိပ္ပန္နကနေကမလွတ်သေးတာဆိုတော့ကောင်းတဲ့နေသေးတယ်ဆိုတော့သိတာဟုတ်ပါဘူးအဲ့ဒါဒီလိုပဲဒီလိုမျိုးကြတယ်သစ္စာမသိသေးလို့ကျောင်းကြီးကပြောနေတာပဲလို့သုံးသပ်ကြတယ်မှန်ပါဗျာမသိရဘူးအဲဒီမှာကောင်းလားလို့ဆိုတဲ့ပုဂ္ဂိုလ်ဟာသစ္စာမသိလို့လာရကြပြီးကောင်းကြတယ်တော်ပါတယ်ဒီလိုသိနေကြတယ်ဒီဒုက္ခဒီဘုဒ္ဓဆက်တာပဲလို့မှတ်ရတယ်ဒီဒုက္ခဒီနဒုက္ခဓမ္မဒုက္ခဆက်
bất độ nói là thế rồi ai cũng làm như vậy chắc là có được chưa có được cũng có mà nghĩ cũng như thế rồi này là có cái ý thức chân chân để chân chân như người chân chân lại đi khăn là bao nhiêu như người chân chân lại đi mà khăn là bao nhiêu như người chân chân rồi thì sao lấy ra lại rồi ở bằng là ra tới mà thì cũng nghe rồi cái đó mà ăn mai chính nhá bà bé ở bằng là ra tới lại là cái đó người đánh ở chỗ cái đó mà đi sao được không ở bằng là ra tới này là rồi cứ điều gì nhà ngay ra ở bằng là ra rồi nhưng chỗ ông không nhận được mà cứ điều gì nhà ngay ở bằng là ra những chỗ đó là đang rồi à dễ dễ cứ điều gì chỉ là trong những chân chỉ để rồi đấy cái này là ba hữu đó mà mấy hữu đó mà là cái cũng rất ba hữu đó chẳng mấy hữu đó chẳng hữu ba hữu đó yêu mấy hữu đó yêu rất là dễ đấy là cái này làm rất là vậy cứ điều gì nhỉ bao giờ thằng nhà rồi thế giờ còn nhà tốt nhà là chơi với nhà ý dân đó là tốt ý dân là giả thế ý dân đó là tốt thì cái dân này là giả thế thì không được làm ở đây sao giờ chuyện này gì cả chẳng mà nhà mà tốt cái điều gì là không phải người yêu gì được quá tôi ra mình số phận người yêu gì được quá yeah thực hiện số phận gì cả là nhân bối à đại yêu gì được là ý sống được đó tốt thì ta chưa là đấy yeah ý sống được đó tốt thì ta chưa được mà sống rồi là cái này là sống được thực hiện nhân loại hiện ý sống được à ta chưa là nó mà để rồi tôi lấy tiền lý thông về ở trong chỉ đâu rồi người lớn dần chỉ mà có phải đi này phải mà ra cái bằng là ra cái gì bằng là ra cái gì bằng là ra thành niên nhé chúng nó chẳng là cái chúng nó chẳng là cái là đó mà ra này chính thức thì dễ ra được thành chúng nó chẳng là cái Jadi, saya lagi, jadi, jangan juara lalu mereka bukan lagi, hanya ini satra dia. Apa? Juga. Jika ngaji, mana anak-anak sendiri jam itu, namun anak jauh-jauh yang lain, kalau macam lagi, lagi. Ada sini.အဲ့ဒါဒိဋ္ဌိဝိပ္ပန္နလားဒိဋ္ဌိဝိပ္ပန္နလားဒိဋ္ဌိဝိပ္ပန္နလားမခံရတဲ့ခန္ဓာကိုယ်ကြီးကိုတခါတည်းစမ်းတတ်ရတဲ့စမ်းတတ်နေတယ်နဲ့ပြောလိုက်ရိယာနဲ့ကဒီလိုမပြောရိယာနဲ့ကဒီလိုမပြောဒီလိုနဲ့ကဆန်းကြည့်တယ်သွားခံတယ်လားနဲ့နော်ဒီလိုပဲဆိုတစ်ချက်ချက်မတော့တစ်ချက်ချက်နားမတော်မသုံးတဲ့ကောင်နဲ့နေတဲ့ခါကျတော့ဓမ္မတွေဒိဋ္ဌိပါဠိတာသုံးမှန်ပါဗျာသုံးဒိဋ္ဌိပါဠိတာသုံးတာဆန်းတယ်အကြောင်းကြီးနဲ့လာမှာတော့တနည်းအားဖြင့်လည်းသိခံနေလိုက်သိခံနေတာမှတ်ပြီးဓမ္မတွေအောင်ရရင်ကြလာမှာဒီကမှပြန်မှမပြောဘူးပြောရတဲ့စကားကိုပြောကြလို့ရှိရင်ဆန်းတယ်လာနေတော့ဘာသာဆိုတာလည်းရင်းနေကြဝိပ္ပန္နသာသွားပြီးတယ်မှန်ပါဗျာရှင်းတယ်လည်းနဲ့သုံးဝိပ္ပန္နသာသွားပြီးတယ်သွားပြီးတဲ့တန်ဆိုတော့ဒီတော့ဓမ္မတွေနဲ့ပြီးကြတာလိုက်ရညာသုခန္ဓာကိုကြောင့်ဒီပြီးသားရှင်းတော့သမ်းနေရလာနိုင်တော့ဆိုတော့ခင်ဗျားတို့သက်သက်လာမပြဆိုတော့မသုံးဘူးသုံးညာတော့လည်းသုံးလို့ရှိတယ်
ဝိဇ္ဇာဘာမလားကိုမင်းစိတ်တိုက်ဆက်လာမလားမရှိဘူးကွာအမှားတွေတော့သုံးဆိုင်ဘယ်နဲ့ကြောင့်လဲဆိုတော့ဝိပ္ပန္နစကားရှိတယ်ဒိဋ္ဌိဝိပ္ပန္နစကားပေါ်ကြပါပေါ်ဒိဋ္ဌိဝိပ္ပန္နစကားရှိတယ်ဒိဋ္ဌိကံကြီးပြန့်တယ်ဒိဋ္ဌိကံကိုခါရလာတာပဲဆိုတော့ဒါအမှတ်တမဲ့ပြောလိုက်တာလားလို့အဟုတ်ကိုပြောလိုက်တာလားလို့မင်းငါတို့ဒိဋ္ဌိပေါ်တယ်အမှတ်တမဲ့ပြောလိုက်တာလားအဟုတ်ကိုပြောလိုက်တိုင်းဒိဋ္ဌိပဲသိကြလားအမှတ်တမဲ့ပြောလို့ရှိရင်တော့ချင်းသတိလက်ကင်းနဲ့သိကြရှိကြတယ်ဆက်ဆက်လာပါမယ်ဆိုတော့ဒိဋ္ဌိကပါမပါဘူးလားဘယ်ဟာအရိယာတွေကဒီလိုသုံးမလားမသုံးပါဘူးတဲ့ကျောင်းကြီးနဲ့လာရင်သုံးပါလေဒီလိုတော့သုံးလို့ရှင်းကြဒါပါကံဆိုတာဒိဋ္ဌိဝိပ္ပန္နသာရှင်းဒါပြန်ဒိဋ္ဌိဝိပ္ပန္နသာကခိုင်နေမြဲတယ်လို့ဒီလိုရှိတာတဲ့ပေါ်ကြအဲ့ဒီဒိဋ္ဌိအဘယ်ကလာတော့မျိုးလို့ဒိဋ္ဌိအဘယ်ကလာတော့ဆိုတော့ဓမ္မခန္ဓာအမြင်မှားမှုလားဒိဋ္ဌိဘယ်ကလာခန္ဓာမှားမှုကလာတယ်လို့သိသိချက်ခန္ဓာအမြင်မှားမှုကလာတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီခန္ဓာကြီးကခိုင်တယ်မြဲတယ်ဒီတတ်တယ်ဆိုတော့အယူမှားရှိတာမှားတဲ့မခံမြဲတာခိုင်တယ်မြဲတယ်ဆိုတော့အယူမှားတယ်ဒိဋ္ဌိဝိပ္ပန္နသာရီဓမ္မတွေသုတ္တံတို့ကခိုင်နေမြဲတယ်ဆိုတာဒီဒိဋ္ဌိဝိပ္ပန္နသာကျမ်းဒါကြောင့်ဧကံနေကြဘုနှစ်ကြပါဖြစ်နေတယ်ဒီနှစ်ကြပါဖြစ်နေတယ်ဘုနှစ်ကြဘုလိုက်ကြတော့ဘယ်သေးကလိုက်တတ်တယ်ဘုလိုက်ကြတဲ့ချင်းပကုံးကပါကြလို့ဘယ်ရက်ကပါပေါ်လာပြီဒီရောက်မှာဖွံ့ဖြိုးတတ်တယ်စသဖြင့်နဲ့ဒိဋ္ဌိမှာအကျိုးဒိဋ္ဌိကြဒီလိုပြောတယ်ဒိဋ္ဌိမှာပြောတယ်ဆိုတာခင်ဗျားတို့ပြောနေတာကိုယ်တွင်းနဲ့ကိုယ်တော့ဟောင်းနေတာပဲဘုရားဝင်ပြီးအုပ်ချုပ်နေတယ်ဆိုတာဘုန်းကြီးမျိုးနေတာဘာကြဘယ်ကြောင့်အုပ်ချုပ်ပြောလုံးပေါ်မှာအဲဒီကဝင်အုပ်ချုပ်နေတော့ဒီမှာဒါကြောင့်တချို့တရားဓမ္မတွေပြောကြတယ်မပြောနဲ့ပုံနဲ့လုံးနေလိုက်တယ်ပြောကြအဲဒီပြောတဲ့တရားဓမ္မတော်တော်လေးဖွတ်တယ်လို့ဒီလိုဆုံးဖြတ်တာတော်တော်ဖွတ်တယ်အရင်ကဘုံလုံးနေတာပဲအဲ့ဒါသူကဒိဋ္ဌိကလုံးဝကျွတ်လို့မရဏနုပ္ပိကိုပါဘူးမရဏနုပ္ပိကိုပါတဲ့တဲ့သူကဒိဋ္ဌိကိုသတ်ဖို့ရအရင်နေရတဲ့ပုပ္ပါအဲ့ဒါပြန်ဒိဋ္ဌိဆိုတဲ့ဥစ္စာဒါလို့ဆိုလို့ဝိပ္ပန္နသာလို့သူဆက်ပါမခိုင်းဆိုင်တယ်လက်ရှိအဲ့တော့ခိုင်းတယ်မခိုင်းတော့ခိုင်းတယ်ဒီသားပြန်တော့ဒီကဒိဋ္ဌိဝိပ္ပန္နသာကဟုတ်ပြန်ပြီးရှင်းရဟုတ်ပြန်ပြီးယူထားတာပါပါလေဒိဋ္ဌိဝိပ္ပန္နသာကိုဆုံးဖြတ်ချက်ချတယ်ဟုတ်ပြန်ပြီးယူထားတာဒိဋ္ဌိဝိပ္ပန္နသာလို့မှတ်ထားမှာတဲ့အဲ့ဒီဒိဋ္ဌိဝိပ္ပန္နသာကိုဘာနာသာတယ်ဆရာကဘယ်လိုဥမာပြတော့လို့နေတဲ့အခါကျတော့ရှင်းတယ်ဒီခန္ဓာကြီးကိုငါသဘောလိုက်တယ်ဒီခန္ဓာကြီးကငါဆက်ပြန်သွားနေတယ်ငါပြည့်ပြန်သွားနေတယ်ငါဆိုရင်ဆိုနေတယ်ဆိုပြီးကြတာခန္ဓာနဲ့ငါနဲ့ဟာသဘာဝဖြစ်ဟုတ်ပါဘူးခန္ဓာနဲ့ငါသဘာဝဖြစ်တဲ့အဲ့ဒါဘိုးတဲ့ခန္ဓာနဲ့ငါနဲ့သဘာဝဖြစ်နေတဲ့ငါကဒီခန္ဓာဒီခန္ဓာကြီးကိုငါမင်းနေတယ်ဆိုတဲ့ဒီကိုပါဘူးဟုတ်ပါဘူးအဲ့ဒါဒိဋ္ဌိဘယ်ကလာတော့ခန္ဓာကလာတယ်ရှင်းပြဒိဋ္ဌိဘယ်ကလာခန္ဓာကလာတယ်ဘောကြဟောပြီတဲ့ဒါဖြင့်ခန္ဓာကြီးကားလို့ရှင်ဓမ္မရှိတဲ့တိုင်းတဲ့မိစ္ဆာဒုက္ခအနတ္တခဏခဏထောက်ပြန်ပြည့်နေတဲ့ဘောရှိမရှိဘူးရှိပါဘူးနည်းနည်းကြည့်ရှိပါဒီလိုရှင်းရတော့တဲ့ဒီခန္ဓာကြီးကိုဒီကားလို့ရှင်ထိုင်နေရတဲ့ဒိဋ္ဌိကဆွဲထားတာခန္ဓာနဲ့ငါနဲ့ရောနေအဲ့ဒါခန္ဓာနဲ့ငါနဲ့ရောနေတယ်အဲ့ဒါခန္ဓာဖြစ်စဉ်ငါဖြစ်စဉ်အခိုင်ခန္ဓာဖြစ်စဉ်ကမ
ဆိုင်တာနဲ့ဒကာဓမ္မတွေဆိုင်တဲ့ဒိဋ္ဌိနဲ့ရောမရောဘူးရောဘုရားကလာနေတော့ဒကာဓမ္မတွေမှာတဲ့ဟောက်ပြန်ဘယ်လိုဟောက်ပြန်နောက်ဒီခန္ဓာကြီးကသက်မဆိုင်တဲ့ဘက်ရောက်သွားတယ်ဒိဋ္ဌိကဆိုင်တယ်ယူထားတော့ဒါရငွေရင်းဆက်ဘာဖြစ်လို့ငွေရင်းဆက်ကြုံးနေတဲ့ခါကျမလို့ဝိပဿနာကဆက်ခိုင်းတယ်မှန်ပါဗျာငွေရင်းဆက်တာဝိပဿနာကရှိနေသောတာပတိကဒုက္ခကောင်းတာကလည်းဝိပဿနာကရှိနေသောတာပတိကဒုက္ခကောင်းတာကလည်းသောတာပတိကဒုက္ခကောင်းတာကလာလို့ရှိရင်မှတ်လိုက်အဝိဇ္ဇာလားဝိဇ္ဇာလာလို့ရှိရင်ဝိဇ္ဇာသစ္စာသင်္ခါရကဝိပဿနာကကနေဒီပရိစ္ဆေသစ္စာဆက်တယ်ကျမ်းမှာဒါကနေဆက်တယ်အဲ့တော့ဝိပဿနာကဟာသံဃာပြောတော့ဒီလိုဆက်လာတယ်မဆန်းဘူးပေါ့နော်အခုတော့ပြန်ဝိပဿနာကရှိတဲ့ပုဂ္ဂိုလ်ကငါကဒီခန္ဓာကြီးရကုတ်စားတဲ့ကိုခံလိုက်တာတောင်းလိုက်တာထိုက်ပြီဒီကနောက်ဒီခန္ဓာကြီးကဖောက်ပြန်ကျရှိသွားတဲ့အခါကျဒီလိုစိတ်နဲ့မပြန်ဘူးဆိုတာမလာဘူးလေဒီလိုစိတ်နဲ့မပြန်ဘူးဆိုတော့ဘယ်ကလာတာလဲဆိုတော့သောတာပတိကလာပြီမလာဘူးလားသောတာပတိကလည်းဒုက္ခတောင်းတာကဒုက္ခသမဏကလာလို့ရှိရင်ဝိဇ္ဇာကတွဲလားမတွဲလားသက္ကသတ္တဟုတ်ဒါကြတာလည်းတွဲလိုက်တော့ဩတရားဓမ္မဝိဇ္ဇာသစ္စာသင်္ခါရလမ်းပြန်ရောက်သွားဝိဇ္ဇာသစ္စာသင်္ခါရလမ်းပြန်ရောက်တာဒီရောက်ရှင်လို့ရောက်တာလားလို့နေတဲ့အခါကျလို့ရှိရင်တဲ့ဒိဋ္ဌိဘုပ္ပန္နာသဗျံပြောတာဒါလို့ဆိုကြဒိဋ္ဌိဘုပ္ပန္နာသဗျံရောက်တာသိကြပါလားဒါဖြင့်နေရရတယ်ဇံကိစ္စရှိရင်ဒီမှာလည်းအတာမင်းလေးဆက်ဒီမှာလည်းအတာမင်းလေးဆက်နေရရတယ်မှာနှိမ့်ဆက်နေတာအတုပါတွေတွေ့ရင်နှိမ့်ဆက်ဝေဒနာတွေရတိုင်းနှိမ့်ဆက်သောတာပတိတွေပါလေစိတ်နေပါဘူးအဲ့နဲ့ပြသွားစိတ်မချရဘူးပါဘူးအစရှိနေတယ်ဘယ်ကလာကြတာတော့စိတ်မချရဘူးစိတ်မအေးရတာဘယ်ကလာကြကျမ်းမလားဒီလိုသံဃာကမရှိလို့ရှိရင်သူလာပါဘူးဒီလိုသံဃာကရှိတဲ့ပုဂ္ဂိုလ်ချင်းစိတ်မအေးရတယ်စိတ်မချရတာနဲ့ဒကာဓမ္မတို့သိတဲ့တိုင်းတဲ့ဝိပဿနာကသောတာကိုဖြစ်ဖြစ်ဘိဓိဝါဒုက္ခကြောင့်ငါကသိသိနိုင်တယ်ဆိုတာပေါ်ကြဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ကိုလဲသိနိုင်တယ်ဆိုတာပေါ်ပါသောတာပတိကဒုက္ခကြောင့်ငါကဥပါယသလာတဲ့အခါကျတော့ပရိစ္ဆေသမုပ္ပါဒ်အထုံးကနေပြန်ပတ်ပါတယ်သောတာပတိကဒုက္ခကြောင့်ငါကရှိတဲ့ပုဂ္ဂိုလ်မသိမှုဝိဇ္ဇာအုပ်ချုပ်နေတယ်ဆိုတာညံ့နေလို့လိုသေးမလို့တော့ဝိဇ္ဇာသစ္စာသင်္ခါရကိုပြန်ပတ်ပြီအဲ့ဒါဒကာဓမ္မတွေဒီဝိဇ္ဇာသစ္စာသင်္ခါရဆိုတဲ့ပရိစ္ဆေသမုပ္ပါဒ်ဘယ်ကလာတာလုံးမဲလို့ရှိရင်ဒိဋ္ဌိဝိပ္ပန္နာကဆက်ပြလိုက်ကျင်းရဘယ်ကလာဒါဖြင့်ရေရတယ်ဖြစ်ပြီပရိစ္ဆန်ကိုဖြစ်ပြီတတ်တယ်လို့အမှုကိုလို့ဒီနေ့တက်ပြီးလို့ယတနာတွေကြိုက်ပြီးဆိုကြပါလိမ့်ဉာဏ်ကြီးယတနာတွေဘောဂယတနာတွေယောဂယတနာတွေကြိုက်ပြီးဆိုကြပါလိမ့်ဒီတဲ့အဘောတွေကြိုက်ပြီးဆိုကြပါစို့ဥဒ္ဒမတခါသက္ကပတိတွေကမလိုက်ဘူးလေနိုင်ရင်ဝိဇ္ဇာပါမှာလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ဆက်မဆက်ဘုရားစပဲဆိုတော့ကြလေဒါဖြင့်ဒီဝိရိယကံကရှိတဲ့ပုဂ္ဂိုလ်ဟာပယ်မလွတ်ပါမလားလို့မေးမယ်မလွတ်တော့ဒါတွေကဒီလိုက်ရှိရင်ဒီကလာဒီလာနဲ့ငိုနေဒီကငိုလို့တော့ဒီလာကတော့ပြတ်တာပေါ့ပြောရမယ်နားလုံးရလို့လောက်ဆက်လို့ငွေမဖြစ်တဲ့ပြည့်တယ်သိချင်မရှိပါဘူးတဲ့ဒါနာလည်းမြတ်တာဒီလာလဲစိတ်ကံကတော့ပြည့်စုံတာပါပဲလို့ဥဒ္ဒနာဆိုတော့တဲ့မနောကဥပဒနာကတော့ပြန်ဘယ်ဖို့မနဲ့ရှိတယ်မ
နောက်တော့ဘာငါရဆက်ဖြစ်နေပြီဆိုတော့ဝိဇ္ဇာပိစ္ဆသင်္ခါရကိုဒီနည်းနဲ့ပြီးနည်းနဲ့ဥစ္စာကိုကရှင်းကြဒါပြန်ဘိန်းတွေဓမ္မတွေဝိတ္တနာကမပိုင်နိုင်သေးတဲ့ကာလပတ်တော့အပယ်လေးရှိမရှိသေးဆိုတော့မှတ်တာအပယ်လေးရှိမရှိသေးဘူးဆိုတော့ဒါဖြင့်ဒီဝိပဿနာကလက်တဲ့ပြည့်ဒီဒိဋ္ဌိဝိပဿနာကကြောင့်သောတာပတိကဒုက္ခဒေါမနတာကဒီမှာလည်းဥစ္စာသင်္ခါရပြန်ပြည့်ရှင်းကြဘယ်နဲ့လောက်ကြဒိဋ္ဌိကြောင့်လို့တော့ပါကြဒိဋ္ဌိကြောင့်မှဒိဋ္ဌိဆိုတာဝိပဿနာကပဲအိစ္ဆာဒိဋ္ဌိကိုဒါကြရင်ဒိဋ္ဌိဝိပဿနာကပြုတ်မှဖြစ်မယ်ဆိုတဲ့အဓိပ္ပာယ်ကိုရှင်းသွားတယ်ဒါဖြင့်သောတာပန်ပယ်လွတ်နည်းနည်းကြောင့်ပါလေဒီပြုတ်တာဘောကြသောတာပန်ပယ်လွတ်ပါဒိဋ္ဌိကံကပြုတ်တော့လို့ဥမာလူတယောက်ကဖြတ်နေရတာရပြီးကြတာနေတော့အဲ့ဒါသမဖြစ်ရလူချင်းတွေပါလေလာပြီးမလာတော့ဘူးဆိုတော့ဝိဇ္ဇာကတော့လာနေပြီမလာနိုင်တော့ဝိဇ္ဇာကဆက်ပြတ်ဒိဋ္ဌိကဆက်ပြတ်ဒီမှာဆက်ပြတ်ဒိဋ္ဌိကမပြတ်ဘူးဆိုတာပေါ်လာကြဒါဖြင့်ဒီဒိဋ္ဌိဟာဘောရရေးကြည့်တဲ့သူ့တော်လံကျွတ်ဖွယ်ရရေးဟာပြန်မသေးတာဘူးဆိုတော့ဖြင့်တန်နေသိတာမှတ်တယ်သူအဝိဇ္ဇာပညာသင်္ခါရကြောင့်ဖြစ်ပြီးဒါကလည်းအခုတရားအရေးလေသွားလို့ပါရှင်ဒီဥပ္ပန္နတကသတ်ပြောပါမယ်ဟုတ်ပထမလေးကိုဆိုင်နေတယ်ဘုရားလေးကိုဆိုင်နေတယ်အញ្ញမ်းနေပြီးမဆိုင်တဲ့ဘောရောက်သွားတော့အမြင်မှုကောင်ကဒုက္ခပရိဒီကဒုက္ခဒေါမနကရောက်နေတာရောက်လို့ရှင်ဒုက္ခပရိဒီကဒုက္ခဒေါမနကလည်းမှာအဝိဇ္ဇာကပါမှာပါလို့ရှင်ဝိဇ္ဇာကလည်းဆက်ရမှာတရားတယ်ဝိဇ္ဇာပစ္စသင်္ခါရဆက်သင်္ခါရပစ္စဝိညာဏအဲ့ဒါဖြင့်ဒီဝိဇ္ဇာသကလာတယ်ဒိဋ္ဌိရလာဘောကြဒီဝိဇ္ဇာသကဒိဋ္ဌိကလာတယ်ဒိဋ္ဌိကလာတယ်ဝိဇ္ဇာပစ္စသင်္ခါရဆိုတဲ့ပစ္စမျိုးကပေါ်ပေါက်ပြီးကြတာသင်္ခါရပစ္စဝိညာဏဆိုတဲ့အပေါ်ဝိညာဉ်ကိုပေါ်လာဘုရားစတဲ့ဒိဋ္ဌိနဲ့ဝိပဿနာကဒိဋ္ဌိဝိပဿနာကလာရှင်းကြဘယ်ကလာဒါဖြင့်မျက်ရည်ပြောရည်များဒိဋ္ဌိဝိပဿနာကပဲမှန်ပါဗျာခိုင်ရှင်းနေနေနဲ့ဖြစ်နေတယ်လို့ပြောတယ်ဒီကကြားတော့ဒီနေ့ဒီသေးတာရှင်းကြဒိဋ္ဌိဝိပဿနာကဒီဘောဂပရိဒီဝဆိုတဲ့နေရည်ကိုသေးတတ်တယ်ဆိုတော့ရှင်းပါပါဘုရားဆိုင်နေမှတ်ကန်ထားတယ်သတ်ကနေမခိုင်တဲ့အနတ္တလည်းကြားလိုက်ကြဒိဋ္ဌိကမရှင်းဘူးရှင်းလိုက်မရှင်းတဲ့အခါကျတော့မရှင်းတာဒီဘာလို့မရှင်းတာလဲဆိုတော့ဒိဋ္ဌိကဓမ္မတွေငါကဖောက်ပြန်ပြီးကြလားခိုင်နေယူထားတယ်ရှင်းဒိဋ္ဌိကဘယ်လိုယူထားခိုင်နေယူထားတဲ့ဒိဋ္ဌိကိုဘယ်ကအနတ္တပြပါရောဒီကမြည့်ကြအနတ္တပြရင်ရတဲ့ကံကိုကြီးကလည်းအနတ္တဆိုတာနိဗ္ဗာန်မှာတော့ကွာဘာကြအနတ္တဆိုနိဗ္ဗာန်ရောက်တဲ့တရားမှာခင်ဗျားတို့ဘုရားနာကမပယ်နိုင်သေးတဲ့ပုဂ္ဂိုလ်ကြတော့အပယ်ရောက်တဲ့တရားတော့အဲ့ဒါကြည့်ကြဒါကဒိဋ္ဌိအနတ္တလည်းကြားလိုက်ပါရဒိဋ္ဌိဘုရားနာကဓမ္မကသောကပရိဒီပါပဲမလဲဘူးဒါဖြင့်အာရုံတရားဓမ္မတွေဒိဋ္ဌိဝိပဿနာကကြောက်တဲ့ကာလပတ်လုံးဘယ်လိုမှမလုပ်ဘူးဆိုတာသိကြသွားတယ်။ဒါကြောင့်ဗုဒ္ဓဘာသာမှာကြတော့ဒိဋ္ဌိပယ်တော့ကြောင့်ဒိဋ္ဌိပယ်လိုက်တဲ့ဒိဋ္ဌိဝိပဿနာကပယ်ပြီးသားဖြစ်တော့ကြောင့်မူတော့မူရတော့ဥစ္စာကသူကြီးဆိုတော့မူတော့ပြိဝဒကပြိဝလိုက်တော့လိုက်ဆိုတော့ဒိဋ္ဌိကပယ်ပြီးသားဖြစ်ရင်ဥစ္စာကအတင်းကြောင့်ရှင်းဥစ္စာကပယ်မကြတာဘယ်နဲ့ကြောင့်ဒုက္ခပရိဒီကတော့မကြမ်းဘူးကျမ်းကျမ်းများတော့လေဒိဋ္ဌိပြုတ်ပြီးတော့ရှင်းတယ်ဒုက္ခပရိဒီဝါထဲမှာဒုက္ခပရိဒီဝါဒုက္ခဒေါမနကအဝိဇ္ဇာပင်သင်များတော့လေဒိဋ္ဌိဝိပဿနာကပြုတ်ထားလိုက်တဲ့အတွက်ဒုက္ခပရိဒီဝါပင်နိုင်များတော့လေအဝိဇ္ဇာသင်္ခါရဒိဋ္ဌိမှုကပညာတော့လေလူရင်းကအပေကျတဲ့တရားကိုပယ်ပြီးသားရှင်းတယ်
အပေါ်မကြတဲ့သောကပရိဒီဝဒုက္ခဒေါမနကအဝိဇ္ဇာနဲ့ကျန်တယ်ကျန်ဒါပြန်သောကပရိဒီဝဒုက္ခဒေါမနကစစ်တိုင်းအပယ်ကြရမှာလားအဝိဇ္ဇာစစ်တိုင်းပယ်ကြမှာလားဆိုတော့သူတို့ကဒီလောက်မဆက်ဘူးဒိဋ္ဌိရဆက်ကျန်မလားဒါသဘောနော်ဒါပြန်ဒိဋ္ဌိနဲ့ဝိဇ္ဇာဘယ်အကြောက်ချင်တော့တော့ငါတို့ကသိက္ခာတော့ဒိဋ္ဌိနဲ့သောကပရိဒီဝနဲ့ပေါ့သောကပရိဒီဝဖြစ်များဆိုတော့အပယ်မကြတယ်ဝိဇ္ဇာဖြစ်များဆိုအပယ်မကြတယ်ဒါဖြင့်ဝိဇ္ဇာအမှန်ကြောက်ချက်ကောင်းတယ်ဆိုများဆိုတယ်အပယ်ကြတဲ့အရေးမှကြတယ်ဘိုးတဲ့ဒိဋ္ဌိကမသွက်ဘူးဆိုတာပေါ်တယ်ဘယ်လိုပေါ်လဲဒိဋ္ဌိကမှအပယ်ဖို့သောကပရိဒီဝဒုက္ခဒေါမနကဝိဇ္ဇာသင်္ခါရကအပယ်မလို့ဘူးဆိုတဲ့ဥစ္စာဒီဝိဒကာတို့ရခင်ကရုဏာကြီးကျောင်းတော်ကဝိဒကာနဲ့ရေကမရှိပြင်နေလို့ခါရမယ်မျက်နှာလည်းမကောင်းနဲ့ပါပြက်လာတော့ဘယ်ကြည့်ရမလဲဒီလိုတော့တန်ဃာတွေပြည့်နေတယ်ဒီမိမလေးဆိုတော့မိမလေးချက်နေပြည့်ပြီးသွားတယ်ဒါကြောင့်ဒီလိုဖြစ်နေတယ်ယုံစင်းနေမစားနိုင်တော့မှဖြစ်နေတယ်ဆိုတော့သူကခဏကသတ္တဗံဖြစ်သွားကြဒိဋ္ဌိတော်လူကဖြစ်နေတယ်ဆိုတော့အပေါ်တော့ကြာသောကပရိဒီဝဒုက္ခဒေါမနကတဲ့အဝိဇ္ဇာတဲ့သိသိကြောက်ဟောကြဒါကြောက်သောကပရိဒီဝကိုလည်းမကြောက်အဝိဇ္ဇာကိုအဝိဇ္ဇာလည်းမကြောက်ပါနဲ့တဲ့ဒါကြောက်ဒိဋ္ဌိလည်းဒိဋ္ဌိဝိပ္ပန္နကကိုကြောက်ပါသင်ရတယ်အဓိကဆန်းဒါကြောင့်ဘုန်းကြီးတို့ရင်တရားဟောနေတာပြည့်တရားကိုဒါတော့မပြောတဲ့ဒိဋ္ဌိချုပ်တယ်ရေးပြီးပြောတယ်မပြောတယ်ဒီကံတော်ကပရိဒီဝဒုက္ခဒေါမနကလည်းသုံးလို့တော့မပြောမှာဘူးဒိဋ္ဌိကိုယုံနံခေါ်ပြီးကြတော့ယုံနံတွေဖြစ်တဲ့ကိုမြင်ဖို့ဒိဋ္ဌိကျုပ်သွားဖို့ဒါကိုဝိသိနေတယ်ဆိုတော့အရင်ပတ်ရမယ်ဗျာအရင်ပတ်တယ်ဟုတ်ပါဗျာဟုတ်ပါဗျာဒီကနေ့ကြာလို့ဒါကြောင့်ဘာသောကဆောမှာပေါ့ပရိဒီဝဆောမှာပေါ့ဒိဋ္ဌိကလားကျမ်းသောကပရိဒီဝဒုက္ခဒေါမနကသင်္ခါရလားဘယ်ကလားဒိဋ္ဌိဝိပ္ပန္နကလားတော်ကြအဲဒါဒိဋ္ဌိဝိပ္ပန္နကဒီသူ့ကိုဘယ်ကလာကြတော့ဒီဒိဋ္ဌိဝိပ္ပန္နကဘယ်ကလာတော့ဘယ်တဲ့အခါကြလို့ခဏပြောတယ်နှလုံးသွင်းမှားတာမှန်ပါဗျာတော်ကြအာယုန်တော်မနတိကြရတာဒိဋ္ဌိဝိပ္ပန္နကဘယ်ကလာအာယုန်တော်မနတိကြရတာဩဒါဖြင့်အာယုန်တော်မနတိကြရဒီဒိဋ္ဌိလက်ချက်တော်ကြအာယုန်တော်မနတိကြရဒိဋ္ဌိဖြစ်ခြင်းကြောင့်အာယုန်တော်မနတိကြရကြောင့်ပဲဆိုတာပေါ်လာအာယုန်တော်မနတိကြရဘုန်းကြီးကပြင်ပေးရသူပြင်လိုက်လို့ရှိရင်ဒိဋ္ဌိရတယ်ဒိဋ္ဌိဝိပ္ပန္နကဟာသမာဓိဖြစ်ပြီးတာအမှန်ကိုရောက်တာသမာဓိမှန်တယ်ဒိဋ္ဌိကမြင်တယ်အမှန်မြင်မရောက်ဘူးဒါဖြင့်ဒိဋ္ဌိဝိပ္ပန္နကပဲကျင်လို့ရှိရင်ငါပြောင်းရမယ်ယောနိကမနတိကာရပဲလက်ပြောင်းရှင်းပါယောနိကမနတိကာရကမပြောင်းလို့ရှိရင်မရဘူးဒါဖြင့်ဒိဋ္ဌိအကြောင်းပါတွေ့လို့အာယောနိကမနတိကာရသာတွေ့ဒိဋ္ဌိအကြောင်းပဲရလားဒါကြောင့်ဒီခက်ကြဲကြဲလေးမှတ်ချင်တော့ခင်ဗျားတို့ဒိဋ္ဌိဖြစ်ခြင်းအကြောင်းဟာတဲ့အာယောနိကမနတိကာရတဲ့သုံးပါ7 ပါးတောင်ရှိဒိဋ္ဌိဖြစ်ခြင်းကြောင့်ဒိဋ္ဌိဖြစ်ခြင်းကြောင့်မကြပါဘူးခန္ဓာဝိဇ္ဇာသတ္တောသပညာတ္တောအာယောနိကဘုံငိတ္တပရဇောသောဒိဋ္ဌိခန္ဓာကိုဆက်ငုတ်ပါလိမ့်မယ်ခန္ဓာကိုမသိလို့လည်းဒိဋ္ဌိဖြစ်ဘာကြောင့်ခန္ဓာကိုအများတော့ခန္ဓာကြောင့်လည်းဒိဋ္ဌိဖြစ်ဒီလမ်းခန္ဓာကြီးစိတ်တော့ခန္ဓာကြီးကအတုံးဆိုင်ဖြစ်နေလို့ရှိရင်ဘယ်နဲ့တော့မသိနိုင်ဘူးတော့မပြောပြနေလို့ပါဘူးဆိုတော့ခန္ဓာကခန္ဓာဉာဏ်နဲ့ဒိဋ္ဌိရတာဖြစ်ပြီဆံသဗ္ဗမင်းခတ်ဖြစ်တောင်ပွေးလေးထောက်ဟိုရုံနဲ့ဒီရိုင်းနဲ့ဘာမှမလုပ်တော့ကြလာတော့ခဏဒီလောက်ပဲကြည့်နေတယ်တာရှင်းမမှုပါဘူးပြောရခဏကကိုယ်စီစဉ်စဉ်တတ်မှန်စဉ်စဉ်တွေ့ပြီးဒီမှာပြန်အခါလေးသိပြီမသိကြ
အဲ့ဒီတဲ့ဘယ်လိုဖြစ်တော့မသိနိုင်ဘူးပါဘူးသူဘာမှတိုင်းနေဇမ်းစုပေါ်ကြမမြင်ပါဘူးဆိုင်မှာရှိတယ်တောက်မှာရှိတယ်ဒါကြအဲ့ဒါဘယ်ကလာတာမလို့ဘူးခန္ဓာရတာခန္ဓာကိုဆောင်သတ်တယ်နေဆက်ဆက်ဆက်တောင်လေးဆောက်ဟိုနဲ့ဒီရိုင်းနဲ့သွားနေတဲ့သုတ်ကိုကြလာတော့ခဏဒီလောက်သိချင်းဖြစ်တယ်တာရှင်းမမှုပါဘူးပြောပြောရခန္ဓာကဆိုစင်စင်တတ်မှန်စင်စင်တွေ့ပြီဒီမှာချင်းအခါသိပြီဒီစိတ်ကြအဲ့ဒီတဲ့ဘယ်လိုဖြစ်တော့မသိနိုင်ဘူးပါဘူးသူဘာမှတိုင်းနေဇမ်းစုပေါ်ကြမမြင်ပါဘူးဆိုင်မှာရှိတယ်တောက်မှာရှိတယ်ဒါကြအဲ့ဒါဘယ်ကလာတာမလို့ဘူးခန္ဓာရတာခန္ဓာရဖြစ်တဲ့သေးလိုက်တဲ့ဒုက္ခခန္ဓာသင်္ကန်းတဲ့သဘောကသေးလိုက်တဲ့ဒုက္ခရှင်းဒါကြောင့်ခန္ဓာရတဲ့ခန္ဓာဒီဒုက္ခဖြစ်ကြဘောပါအဝိဇ္ဇာကြောင့်လည်းဒုက္ခဖြစ်ဝိဇ္ဇာကြောင့်လည်းဒုက္ခဖြစ်ဝိဇ္ဇာကသိမှမသိဘူးခန္ဓာပြတ်တတ်တယ်ဆိုတာသစ္စာသစ္စာကိုကြည့်ကြည့်ရမသိလို့ကျသူ့ကြောင့်ပါဖြစ်ပြတ်တတ်တာမသိဘူးဆိုတော့ဆိုင်နာရောက်တော့သဒ္ဒရာဒိဋ္ဌိကပြောတယ်ဘာကြဒါကြောင့်ဘယ်နှခုကြည့်တော့ခန္ဓာကြောင့်ဒိဋ္ဌိဖြစ်ဒိဋ္ဌိကဘာနာလားရှင်းအဝိဇ္ဇာကြောင့်လည်းဒါကြောင့်ဒီနေ့ဆက်ကြရှင်းတော့အဝိဇ္ဇာကြောင့်လည်းကွာရောအာရဏိကမိကာရဖြစ်တယ်အာရဏိကမိကာရတွေကြောင့်ဒိဋ္ဌိဖြစ်ကွာမဆွနိုင်ဘူးခန္ဓာဝိဇ္ဇာဖတ်တော့ဖတ်တာဆိုတော့ကြာဒီနေ့တော့ဘုရားတိုင်းကြည့်တယ်လေးစမ်းတိုက်ဟာဒီတဲ့ခိုင်းတယ်ဒီခိုင်းတွေ့တယ်ဘာလဲတွေ့တယ်ဘာလဲကဖတ်တာအဲ့ဒီဖတ်တာလေးနဲ့ကစမ်းကြည့်ဒါလေးကိုတိုင်းကြည့်လိုက်ငါကလေးကိုတိုင်းကြည့်လိုက်အဲ့ဒီလေးလည်းငယ်ငယ်မှလည်းကြားတယ်မှကျဲနေဆက်ကြည့်ဒီသာဒီရတော့ကောင်းတယ်အဲ့ဒီဖတ်တာကြောင့်ခိုင်းနေလာတာဘာကြဖတ်တာကြောင့်දැන් පදයෙන් දෙකක් මම සංගතේ කියලා පදන දෙකක් ගන්න බෑ නේද සංගතේ දෙක දැන් පදයෙන් දෙකක් දෙකක් ගන්නකා දෙකක් ගන්නවා සිතින් ජාම්බේ තුන්දා කිව්වා දෙන්නාဆိုတာကမှတ်ပါဒီပညာကလည်းဒီလိုဒီလိုမျိုးကတော်တော်များမပြည့်စုံဘူးကြာတော်တော်ပြောတဲ့ကြိုက်တယ်ကြားလာရင်ပြည့်စုံမင်းကလည်းပြောထားတဲ့သဘောနဲ့ဒီကလည်းမှတ်ပြီးကြတာပြောပြန်တော့ဒီတန်ပြောလို့ရှိရင်ဒီသားဒီပြည့်စုံပြောလို့ရှိရင်ဒီမှတ်ထားတဲ့သဘောတန်ပြောဆိုင်ရဲတာမျိုးကအမှန်ကြီးကြည့်ခဲ့သူ့မျိုးကပြောထားတာမှတ်နေတော့ဒီကလည်းဒီတိုင်းမှတ်တာတော့မပြောဘူးဒါဖြင့်ပညာကြောင့်လည်းခိုင်းဆိုတဲ့ဒီရှိတာအဲ့ဒါပညာကြောင့်လည်းပါဖြစ်ဒီလိုကံကလာတာပဲရှင်းမယ်တက်တော့ဆိုတယ်ဆောင်းနေတာကျန်တယ်ခင်ဗျားတို့ကျန်ဒီလိုလုပ်ရင်ခိုင်းဒီလိုမခိုင်းဘူးအဲ့တော့ဆံလုပ်တတ်တဲ့အကျံနေနဲ့ခင်ဗျားတို့ကျန်လိုက်တော့ဒီလိုကခိုင်းတဲ့တော့မရောက်ဘူးခိုင်းတဲ့တော့ရောက်တော့ဒါကမှသူအမှန်ငါဆိုင်တာကိုအကျုံးပရမတ်တွေကခဏခဏအနတ္တရောက်နေတာဒီလိုမသိတော့ဘူးသူကြံလုံးကြတယ်သူဘာကြသူကြံလုံးကြဒါကိုရှိသားတယ်နားလို့ရှိသားတယ်နော်အာယောနိကမနတိကာရနှလုံးသွင်းမှားလို့လည်းဒုက္ခဖြစ်တယ်ဆိုတော့ဒီနေ့ရှင်းပြီးတော့ရှင်းပြောတော့ပါနော်နှလုံးသွင်းမှားတာနဲ့ဟုတ်တယ်အဲဒီလိုကံတန်ပါရအန္တာဝိဇ္ဇာသတ်သောဉာဏ်တက်ကိုအာယောနိကောနော်သဝရတာဘုံမိတ်တော့ပါပမိတ်တာမိုက်တဲ့ပုဂ္ဂိုလ်နဲ့ဘောင်းမိတ်လို့ဒုက္ခဖြစ်နော်ဒါဒိဋ္ဌာပဲမိုက်တဲ့ပုဂ္ဂိုလ်နဲ့ဘောင်းမိတဲ့အခါကျတော့ရှင်းတဲ့ဓမ္မတွေရှိတဲ့တိုင်းနဲ့သူကမဟုတ်တာလေလုံးနေတာကိုယ်လည်းမဟုတ်တာလုံးရှင်တဲ့ဘောတော့မလားဒါဖြင့်ဓမ္မတို့ဒီကနေတတ်တာမြင်လို့ဖြင့်ကိုယ်လည်းနေတတ်တယ်မင်းဟုတ်ကူပါသမီးတက်ကပဲလိုက်ဒီလိုကြတော့ဘာသာမိတ်တာနဲ့ပေါင်းတာနဲ့ဇာရတ်ဒီရတိတော့
Baba made an account. No, so that then very simple. Maybe a boundary that very simple. Para dog also, para dog, they are. Reason they are not really there. However, sometimes I sometimes about you not do that. You might hear something and you are not even. Mamma dear, no young there. Mamma Tava long to do it. A fight in it. You are in Niagara, the lady are in a baby center. Era, baby is in Jamaica bicycle. Nothing, you found them as you. They are not as you. Raja, they are not. Yeah. There, who got it? Santia, Havara, who can be among them, they are, huh? What about that? They are coming. Yeah. What about that? They are none of you, may I make may I make so that we got it? Remember what and I am. So this is a separate. None of that. None of that. A ball of that. You know, Polo Goya, you laugh. As I did in that, you can have the second bar. You are a program too. I said a private. Never be regular. Everywhere. Who can attack that? Everyone attack that. Era. Something I've done the action. This is a Kenya. Something at the action. Everywhere do the air. Everywhere do the Roja. Come with us in. And a mayor of a farm, no mayor of a so, Sadra, this is Malawi. So, Garamada, Mara, this is Rajam, Namataganya, this is Makwan and Bozo, Namataganya. That anger you will look at this is Makwan, Bodo Boya. William. Yeah. What about that? They didn't find it there. So, who do you have to like? Oh, yes, oh, to those who do not, what is that? I don't take them go out. Yeah. Yes, I come up with a holiday for the hope. This is a quite. Then you come up with a holiday. This is a quite. Then, yeah. That's it. What about that? Yeah. Following the system, any quite, your man, that. You got a matter. This is one. No more than him. What about that? Yeah, I said, this is one. Tell me that then. You got another. They are a thing. They are a thing. That's what they are for. They are no music. That's what they are for. They are no music. Say you are a thing. Raja. How big you are a thing. Say you are. How big you are. Hey, come on, and holidays are good. If I had another guy that knew it, the party got nothing to do. What are they? Hold on. Party got. And party and the back of the head of politics. You be my part. No? Nothing better. Nothing better. I'm not about to say. Nah. I'm going to say. All right. There can do maybe. That's what it is. I say, wow. You knew that young. How do you say? Not what? Then it does. You got it. You might see a young man. You know it. You might see a young man. Who's from about? About who might be a young man? From a name. Parasita. Oh, good. Parasita. And near that is an name. Very correct. Very correct. In your mother, that is another. Do not do me. How are you? How
စွန့်နေမှာမပါဘူးဆိုတာသဘောကျဒီမှာဒီကနာတော်နဲ့ဟောလိုက်တော့အားရဖြစ်တာလေဘာဘာကြအဲ့ဒါဘယ်လိုဆက်တယ်ဒီဘယ်လိုများသိလို့ရှင်းရမှာလဲဆိုတော့မျိုးစုံကတ်လာတာမကတ်လားအားရနာသာဖြစ်တယ်လို့ဆရာကဟောတာလေဆောက်ပြီးဟောတာဘယ်နဲ့ဘယ်ရနဲ့ကြည့်ကြတယ်လေမိစ္ဆာကလည်းငါကဥပါဒါရပြီးဥပ္ပဒေကမြို့ကံပြီးဆိုတဲ့ဉာဏ်နဲ့ကြည့်ကြတယ်ဒီဉာဏ်နဲ့ဖြစ်ပြီးဉာဏ်နဲ့ကြောက်တာဘာမှခံဘူးဘာကြအဲ့ဒီတော့ဘိုးတဲ့ဒီပါတဲ့ဒီကြတာကသမ်းမှမရဘူးသမ်းမှမရသမ်းတယ်လို့ဝင်ရမယ်ဒီပါတဲ့ဒီကယုံနာနဲ့တရားနာရှင်းဘုမအလားကြီးယုံနာမပေါ်ဘူးလားပေါ့ပါနတ်တော့မထက်လိုက်ဒီမှာယုံနာကဒီမှာတရားနာတဲ့ကိစ္စပြုလို့ဒီမှာလည်းဘာကြဘုရားဘာသာတော်ကြုံလို့နေတော့ဒါပေါ်တဲ့ပေါ်ကြယုံနာနဲ့ယုံနာအကြောင်းကြောင့်ယုံနာပေါ့အဲ့ဒါကဖြစ်တာရှင်းအဲ့ဒါကဖြစ်တာပုခုဘောပါကြဘာကဘာကနာသာရှင်သောကရရှိတော်ဖြစ်နေဘာကနာသာဖြစ်တော့ဘာရနံဒီရင်ကုန်ဖြစ်လူကြီးမာယာကြီးရဲ့နာမှာကကုန်ဖြစ်လိုက်ဟုတ်လားသောကရတရားနာရင်ဆိုရတဲ့တရားတွေကိုစွန့်ရသတိကြောင့်ဘုမယုံနာအလားဒီကယုံနာနဲ့လို့ဘုမယုံနာတယ်ရှင်းဒီမှာယုံနာနဲ့လို့ဒီလိုဆိုတော့အကြောင်းပြောတော့မဆက်ဘူးဥစ္စာလည်းကြည့်တော့ဝင်တယ်ဒီသက္ကတာကခါရနတ်ဖြစ်လာတာကဟုတ်တယ်ဟုတ်ပါဘူးလေဒီမှာယုံနာချုပ်ကြပါချုပ်ကြပါတဲ့ခါကျတော့ဒီယုံနာဒီကားလို့ဆိုလို့ရှိရင်တရားနာတဲ့ယုံနာဖြစ်နေတော့ဘုမလည်းတရားနာတဲ့ယုံနာကြီးစမ်းရည်ပတ်ကြည့်ကြောင်းရုပ်စစ်တဲ့ယုံနာနဲ့ကျန်တယ်ဒါပြန်အတူပေါ်တာဒီလိုသုံးတယ်ဒါပဲသုံးလိုက်တာအတူပေါ်တာဒီမှာယုံနာကြောင့်ဘုမယုံနာပေါ်တာပဲဒီကယုံနာပေါ်လိုက်ကြတာလို့နေတော့မလိုက်ဘူးတဲ့မလိုက်လို့ရှိရင်တဲ့ဥစ္စေတာလားလို့မဟုတ်ဘူးဥစ္စေတာဖြစ်သွားတာလားလို့နေတော့ဥစ္စေတာကမဟုတ်ဘူးဒီကယုံနာနဲ့အလားတူမှယုံနာသွားတယ်ရှင်းလားဒီမှာပေါ်တဲ့ယုံနာနဲ့ဘာလို့ယုံနာပေါ်တာဆိုတာဘာလို့လဲဒါတော့နေတဲ့ခါကျတော့တဲ့ခေါ်တဲ့ပါဠိတော်ကနန္ဒရမြို့ကစိတ်တော်စေစိတ်ကပဋိပန္နနန္ဒရဖြစ်နေတယ်နန္ဒရမြို့ကသာမရှိသုတ်ကုန်ပြီးတော့သာသုတ်ကုန်ပြီးတော့ပဋိပန္နနာအပုဖြစ်ကုန်တော့ဆိုတော့နတ်ပါရှင်းအဲ့ဒါကြောင့်ဒီမှာယုံနာထုတ်ပြီးကြတာဟိုမှာယုံနာအတူပေါ်တာကိုသိသေးတယ်ဆိုပြီးဒါကသာဝရဥစ္စာလောကဝိဆိုတာတော့ကြတယ်ဒါတော့ဒီလိုဆိုတော့သမထကမှာလေကိုယ်ကဒီလိုနားလဲထားတော့ဒီစားတဲ့အကြောင်းလုံးနဲ့ဒီကြားလို့ဆိုနှုတ်ကမရချင်းလုံးမပေါ်မှာပဲရှင်းမလားဒီရုံနာနဲ့ဒီလိုထားတဲ့အတွက်ဒါတော့ဒီရုံနာလိုက်တာလားဒီရုံနာကြီးတိုင်းပတ်ပြီးတော့ထုတ်တာလားမဟုတ်ဘူးတဲ့ဟိုမှာအလားတူပေါ်လာကျတော့ဒီကမလုပ်လို့ရှိရင်ဟိုမှာအလားတူမပေါ်ဘူးဘောနေကဒီလိုဆိုတော့သက္ကရာဥစ္စေတာလွတ်တာအဲ့ဒါသမတ္တကညာမှာဒါသူစာချင်းချင်းမှာနမယရုံနောက်ကလိုက်နေတယ်ဆိုရင်ဟုတ်တယ်အာရဝနှုတ်တိုင်းတို့ရုံနောက်လူသွားရရုပ်တာတွေနဲ့ကံကြီးကလိုက်နေတယ်ဆိုရင်သက္ကရာကြီးရှင်းလားမင်္ဂလာရတော့မင်္ဂလာနောက်တစ်ထုပ်ကလိုက်နေတာပဲဆိုတော့ဒီကလည်းကံနဲ့ကံနဲ့ဘယ်တော့မှမပြတ်ဘူးနောက်ကနေဒီလေဒီမှာပေါ့ရှင်းမလားဒါဘာလို့ဖြစ်လဲအဲ့ဒီသက္ကရာလေးရှိတယ်သက္ကရာဥစ္စေတာတော့အတုပေါ်တာကိုယူပါလို့ဒီနေ့စချပေးတယ်ဟုတ်လားဒီမှာယုံနာနဲ့လို့ဒါကယုံနာတစ်ခုပေါ်တယ်ရှင်းမလားဒီယုံနာကဒီမှာထုတ်တယ်ထုတ်ကြတဲ့ယုံနာဒီကားလို့ဆိုလို့ရှိရင်ဘုမာအသေးယုံနာတစ်ခုအကြောင်းဆက်လိုက်တဲ့အတွက်မပေါ်လာဘူးပေါ်တယ်ဆိုတော့ဒီကယုံနာကိုလိုက်ကြည့်တယ်ဒီယုံနာနဲ့ကဆက်သေးတယ်ယုံနာနဲ့တော့မဆက်ပါဘူးတဲ့ဆိုတော့အလားတူပေါ်တယ်ဘယ်နဲ့တက်လို့ရှိရှင်းမလားဒါရင်တော့ဖြင့်ဒါတွေကလည်းအရေးကြီးတဲ့အချက်ကြီးပြောနေတယ်လို့ပြောတယ်ကဒါဘုရားကလာမှာဆက်တော့ဆက်တော့မယ်မင်းတို့မင်းရမှာပဲကွာဒါကြမင်းတော့ဆံရမှာတော့ပြောတယ်ပြောတယ်ဘာလို့ပြောရလဲ
ကိုယ်ကတည်းကဝိညာဉ်နဲ့သွားတယ်ဒီလိုက်ဝိညာဉ်နဲ့သွားလိုက်ပြီးတော့ဗာလိလို့တော့ဝိညာဏအိဋ္ဌံကိုဟောသွားနိုင်တယ်လို့ဟောလားမသွားနိုင်ဘူးလို့ဟောတော့ဝိညာဉ်သွားတယ်လို့ကြည့်တယ်သရဏတနိုင်တာဗာလိလို့ဆိုတာပေါ်ကြဒါဖြင့်ဓမ္မတို့ဒီလိုလေးတွေကိုအများတို့ဘယ်နဲ့ကြောင့်ပေါ်ပါလိမ့်မယ်ဆိုတော့ဝိပဿနာသားကြောင့်ဒိဋ္ဌိဝိပဿနာသားကြောင့်နော်ဒိဋ္ဌိဝိပဿနာသားကြီးဘယ်ကလာပါလိမ့်လို့ပြောတော့နှလုံးသားမှားရတာလားသင်္ကဒိဋ္ဌိဝိပဿနာသားဘယ်ကလာအများတော့မှားပါနည်းနည်းမှားတာမဟုတ်ပါဘူးကလေးလေးမှားတယ်မှားတယ်ကလေးလေးကမှားတယ်နေတဲ့ကလေးလေးရဲ့ဒီကရာတော့တယ်မှန်ဘူးဒါကပေါင်းတာပဲနာမည်မှုတဲ့ကလေးကမသိသွားရမသိသွားတယ်လမ်းကလေးကမှန်ပြီးတဲ့ကလေးကလမ်းမလမ်းဒါဖြစ်တော့ကဘုရားကြီးပြတ်ဒါဖြစ်တယ်သဘောကျသဘောကျလားဘုရားလူသက်ကြည့်တယ်ဆိုတော့ဓမ္မတို့မသိကြတဲ့ကလေးကိုသူ့ရိတ်ကိုလူပြောက်သူ့လူပြောက်ဆံပလိုက်သူ့ရိတ်ကိုဆံပလိုက်တော့သူ့လူကလန့်တာလားသူ့လူပြောက်ဆံပြီးလန့်တာဒါဖြင့်ဒီကလေးလန့်မှုဒီကားလည်းဆိုလို့ချင်းတဲ့ဓမ္မတို့သိတယ်ဆိုရင်အရေးလန့်ဒီလိုမှန်းပြီဒါလို့ချင်းသူ့လူပြောက်ကိုအဲဒီတပတ်ကြအဲဒီလိုက်သူ့လူပြောက်ဒီစမ်းတောင်းတယ်ဒီကိစ္စကလမ်းကျင်းလားဒီမှာလည်းခင်ဗျားခန္ဓာကိုယ်ကြီးကိုရုပ်နာလေးရုပ်ကိုခင်ဗျားတို့ကနားချင်းရုပ်နာရုပ်ဒါကခင်ဗျားတို့ဒီကားလေးရုပ်နာရုပ်နားချင်းဒီကိစ္စကနားမှာဖြစ်တယ်နားကောင်းကြတာဘုရားကြီးဆိုတခါလဲလာတော့မလာဘူးလားဒါနဲ့အယုတ်ကသင်ရတယ်ငါကျင်းနေတဲ့ဘောလည်းရောက်ပါတယ်ဆိုတဲ့အိတ်လည်းရှင်းသွားမရှင်းဘူးလားအဲ့တော့ဒီဘုကငါတဲ့ခဏကဒီရုပ်ကြည့်ပြီးကြလားတခါလဲကလေးလန့်တယ်ခင်ဗျားတို့ဒုက္ခခန္ဓာကြီးကဒုက္ခနာတကယ်ရှင်းနေတော့ငါချင်းသိသိနေပြီမိုးတယ်ကိုယ်ကိုသိကြည့်ငါပြန်လာတယ်ဒီနေ့ဒီငါပြန်မျက်စိကမဆန်းဘူးလက်မောင်းတစ်ချက်ကသွားပြီငါတော့ဒီကလေးကိုတဲ့အယုတ်ကြည့်ကြည့်ကြတာဒီမိုးကလေးလန့်တယ်ခဏတော့ခဏရိပ်ကြည့်လန့်တယ်ငိုးတယ်တကယ်လို့ငိုးတယ်ဒီအရင်းနဲ့လောက်စားနေတာဒီအရင်းမရှိတော့ဘူးငိုးတာသဘောကျအဲခင်ဗျားတို့မှာဒီကြည့်လိုက်ရှိသလားကလေးလေးရှိသလားဒိဋ္ဌိမပြုတ်သေးကလေးလေးကလည်းမှန်သွားကြည့်တယ်ခဏခဏကခန္ဓာကြည့်ပြီးခဏဒီမျိုးလုံးနဲ့ပြန်ဟုတ်လားဒီကောင်ကကြိုးတယ်ဘာကြည့်ဒီလားခန္ဓာရုပ်ကြီးလားတခါကျခန္ဓာရုပ်ကြီးလည်းဘယ်နဲ့ရအောင်ဆိုတော့ဒီကနေ့နာဘူးနာကိုကျင်းနေဒီကိုငါသင်လိုက်ရှင်းလားဒီလိုနဲ့လေးရေးကိုငါသင်ကြလိုက်တော့ငါတို့ဒီလိုနဲ့လမ်းတာငါကလေးစိတ်နဲ့လမ်းပေါ်ကြဘုရားကြီးကခင်ဗျားတို့ကလေးစိတ်နဲ့ကြိုးပြီးဆိုလို့ရှိရင်လည်းခင်ဗျားတို့ငင်းဆန်ခံရမှာပါမှန်ပါဗျာဒါကြည့်ပါလားသိဒီမျိုးလုံးလေးနဲ့လက်မွေးပုဂ္ဂိုလ်ခက်တော့တာမသက်ရှင်နဲ့မလာဘူးခန္ဓာကိုငါလို့ခန္ဓာကိုကျုပ်လို့တယ်ဘာကြခန္ဓာကိုလို့ကရုပ်ကိုကျုပ်လို့ကြတာကကျုပ်တော့ကိုယ်လုံးနဲ့လူတွေပြီးတော့ဒီမှာကမေးမကြကြဟာဘာဖြစ်လို့ကြရလဲအယုတ်ကငါရုပ်နိုင်ရုပ်ငါတန်းနေခါရနေခြင်းနဲ့ကြပြီးဒါတော့သွားလာတယ်ရုပ်နိုင်တဲ့ဘောလို့မလာဘူးငါခက်တာလေမလာဘူးလားရုံးမှန်သဘောလို့လာရင်အနတ္တပိုင်မှာပေါ့သိသိကျုံမှာပေါ့ရုံးမှန်သဘောလို့လာရလားမလာငါခက်တာပဲငါကိုယ်လုံးနဲ့ငါလုံးနဲ့တော့မလာဘူးလားဟာဘာဖြစ်တာလဲရုံးမှန်အယုတ်တွေကို
ngã trên này lúc thì như trên này giờ thấy làm gì cả là vậy không ai cái này gặp mang cái lại gì ngã luôn biết không là ấy là ô ngã cái này cái lấy gì chân đôi gì nanti kami masih berada dalam masih suara dua besar suara mana yang kerja juga hal itu mana yang hal mana bila ni yang kau dia ada usi dia mesti bila tapi ayo ngajen ada ujian kan janganlah dengar ini batin yang lain itu ngajen jangan deh nampak jangan deh ini jangan mesti dah sekarang dia ada kesulitan betul balik. Nada ni dah, mana. Dah tahu kan apa. Nama yang di sini bukan ada, berjalan lagi. Kalau mana, orang macam ni orang tu mana baru. Orang nada budia tu, mana budia. Mana bukan apa, jauh ni. Kalau mana jauh, begitu. Begitu tu ini kuciya. Jadi dia saja. Bukan dari kau, bukan dari kau, tapi bukan mana. Tapi berubah orang mula bukan ada kata. Sahaja. Ada yang dia lah. Bukan kota le kau ni cerita le kajar itu. Itu ni rumah ni lagi. Mesti dia. Apa dia tahu ni mana dia? Mana? Itu ya. Mana dia? Ini macam mana? Jangan dah tu mana susun lah. Macam mana? Susun ni tu kan. Ini macam mana? Sama. Siapa juga. Jangan tu susun. Mana? Sekarang orang susun ni bagus. Jangan tu ada sesuatu. Jangan berapa perato. Itu apa? Susun tu apa? Mana pernah tengok tu? Perato dengan tahu lah. Susun tu macam mana lah? Susun ni bagus tak? Sehingga, yoga nanti dia perato kasih tu. Tapi ini memang bertanya sini ada siapa ni ada. Yang ada siapa? Jangan ah. Macam, macam ni ni. Memang aku ni dah. Ya. Ni ada yang susun ni ada. Semua desa. Susun ni. Jangan susun perato saja. Jangan apa. Susun dia sini. Dia sini lah. Susun wala ni lah. Masalah ni. Susun wala dulu. Susun senjata. Susun senjata. Ada tanggung masalah yang ayah rumah. Bayar. Ada. Sekali siap. Ini ada. Ni nanggil bukan apa. Sekali siap ni nanggil. Ada yang berada. Perato sana saya sini. Mahal. Kalau bukan apa cepat ni pun. Nala jaga. Tapi yang saya juga berbuat. Nanti yang juga jangan sana. Ini juga berbuat. Jangan sana. Kalau ini gaji mereka mana kamu mesti. Ini jadi kau nama baru. Sudah bukan ni lah. Dia tangki mana kamu mesti bukan. Kita bukan lagi. Jangan. Lalu tak. Ini dia yang bawa.